အချုပ်အခြာအာဏာတည်တဲ့ခိုင်မြဲရေးတရားဥပဒေစိုးမိုးရေးနယ်မြေတည်ငြိမ်အေးချမ်းရေးနဲ့ပြည်သူများရဲ့အသက်အိုးအိမ်စီးစိမ်များမထိခိုက်စေရေးအတွက်ပြည်သူလူထုနဲ့ပူးပေါင်းပြီးလိုအပ်တဲ့လက်တုံ့ပြန်မှုများဆောင်ရွက်သွားမှာဖြစ်ကြောင်းဖြင့်ရှင်းလင်းတင်ပြပါရစေ။နိုဝင်ဘာလ 10 ရက်နေ့ကကျင်းပခဲ့တဲ့စစ်ကောင်စီရဲ့ကာလုံအစည်းအဝေးမှာဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကလက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတုံ့ပြန်သွားမှာဖြစ်တယ်လို့ပြောပါတယ်။စစ်ကောင်စီကတုံ့ပြန်တိုက်ခိုက်တယ်ဆိုတာဟာလေကြောင်းထိုးစစ်တစ်ခုပဲရှိပြီးအရက်သားတွေရဲ့ဘဝကိုပျက်စီးအောင်လုပ်နိုင်တာတစ်ခုပဲရှိတယ်လို့နိုင်ငံရေးလှိလာသုံးသက်သူဖြစ်တဲ့ဦးတန်းစိုးနိုင်ကမျိုးစိမကိုပြောပါတယ်။ဒီနေ့မြောက်ဦးကကျွန်တော်တို့ပြည်သူများနှစ်ခွင်မြောက်ဦးကကျွန်တော်တို့နှောင်းချိုးတိရောက်ကျွန်တော်ကတော့ကျွန်တော်တို့ပြည်ဦးတွေမှာချိန်ချောက်နေတဲ့အနေအထားဖြစ်ပါတယ်။ဟုတ်ကဲ့ဒီချိန်ဒီမှာသူတွေကာရဝံကိုဝတ်ချခေါ်ပြီးတော့ချိန်ကြီးပြောပြပါပါ။ဒါမဲ့တကယ်အတွင်းပိုင်းအဲဒီဘာဆွေးနွေးရဆိုတဲ့ basic ကျွန်တော်တို့သိခွင့်မရဘူး။ဟုတ်ကဲ့တကယ်လို့ဒီကာလုံကြီးကို copy ပြီး NUG နဲ့ကျွန်တော်တို့ရှာလို့တိုင်းလာလည်းတိုင်းဖွဲ့ရှိတယ်သူက现在村里我也不干的，泡面是影响看不对啊。还说不过都表里的是阿龙，这个叫做咱们要变咱们，别对付嘛，别骗你们，谁不对不看过，就那个不提醒他，然后家里有病的疾病啊，啥的给啥的，骗不了爱国。ရှမ်းမြောက်ဒေသတိုက်ပွဲတွေနဲ့ပတ်သက်ပြီးခဲ့တဲ့နိုဝင်ဘာ10ရက်နေ့ကအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ယူဆွေးနွေးခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်လာတာပါ။စစ်ကောင်စီကအခုနှစ်တိုက်ခိုက်မှုတွေကိုလေကြောင်းတိုက်ခိုက်တာတွေပြုလုပ်ပြီးဖြစ်တယ်လို့ဒီလိုပြောကြားလိုက်တာဟာနောက်ဆုံးစိတ်သက်စစ်စင်ရေးပြုလုပ်တာဖြစ်တယ်လို့ CDM ဘူကြီးစင်ရောကမျိုးစိမကိုပြောပါတယ်။နောက်ဆုံးစိတ်သက်စစ်စင်ရေးပေါ့နော်။နောက်ဆုံးစိတ်သက်စစ်ဆိုင်တဲ့သူ့လူတွေကိုသူပြန်ပြီးတော့ motivate လုပ်တယ်။ပြီးတော့ဒီဘက်တိုင်းသားအဖွဲ့တွေပေါ့နော်။တိုင်းသားအဖွဲ့နဲ့မျိုးအဖွဲ့တွေသူကချင်းချောက်လိုက်တာပေါ့။တကယ်တမ်းကတော့မဟုတ်ပါဘူး။သူတို့လုံးစရာရှိဟာအကုန်လုံးလုတ်သွားပြီးပြီ။လုတ်သွားပြီးလို့မနိုင်ကမှအခုမှစလုပ်မယ်ဆိုတော့ပုံစံမျိုးနဲ့ဒါချင်းချောက်ခြင်းဖြစ်တယ်။ဒါစစ်တပ်ရဲ့စစ်တပ်နောက်ဆုံးစေးကုန်ပါပဲနော်။စေးမတိုးတော့ပါဘူး။လက်ရှိမှာတော့မြောက်ပိုင်းမဟာမိတ်အဖွဲ့တွေကချင်းရွှေဟော်ကျူကုန်းနဲ့ဖောင်းဆိုင်မျိုး၃မျိုးကိုထိန်းချုပ်ထားတာပါမြမအရေးလေးလာသူဒေါက်တာလှကျော်ဇောကတော့စစ်ကောင်စီကကိုကန့်ဒေတာကိုပြန်လည်သိမ်းပိုက်နိုင်ဖို့လက်တွေ့မှာမဖြစ်နိုင်ဘူးလို့မျိုးစိမကိုပြောပါတယ်အခုတော့မမပြီးမှဖြစ်နေတဲ့ကိစ္စတွေကတော်တော်ကိုရိုးရိုးဖြစ်နေတယ်လို့ပဲအဲဒီစစ်တပ်အတွက်ကလည်းသူ့မှာဟိုဘယ်လိုခေါ်မလဲဆုပ်လဲဆူစားလေယူဆိုတာမျိုးလို့ဖြစ်နေတယ်ကျွန်မကြည့်တာလေအဲ့တော့ဒီစစ်တပ်အနေနဲ့ဟိုဒီကိုကန့်ကိုပြန်သိမ်းဖို့ပါဖို့လုပ်မယ်ပါမယ်ဆိုတာမဖြစ်နိုင်ပါဘူးကာလုံစည်းဝေးကိုယာယီသမ္မတဦးမြင့်ဆွေဒုသမ္မတဦးဟင်နရီဘန်တီယူနဲ့ကာလုံမှာပါဝင်တဲ့စစ်ဗိုလ်ချုပ်ကြီးတွေတက်ရောက်ပြီးလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုဆွေးနွေးခဲ့တယ်လို့ဆိုပါတယ်အော်တိုဘာ29ရက်နေ့ကစတင်ခဲ့တဲ့စစ်စေးရင်1029ဟာ73ရက်အတွင်းတန်ကြက်ကာ9စီးကိုတင်ဆက်ရရှိထားပြီးမြောက်ပိုင်းညီနောင်3ဖွဲ့ကစစ်ကောင်စီရဲ့တက်စကန်125ခုကိုတင်ဆက်ရရှိထားတယ်လို့နိုဝင်ဘာလ10ရက်နေ့ကထုတ်ပြန်ထားပါတယ်ခင်ဗျာကျွန်တော်မောင်ခန့်တွေပါ